ဲ့ Novo Media Group ရဲ့ Pocket အစီအစဉ်ကနေကြည့်ဆိုပါရယ်ဒီအစီအစဉ်ကတော့တိုင်းဒေသတွေရိကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ် NMG ရဲ့ Pocket ဆွလွန်ချက်တွေကိုတိုင်းဆိုင်နာဆင်တဲ့လို့ download လုပ်ချပြီးအဆင်ပြေတဲ့အချိန်မှာနားချောင်ရင်လည်းရပါတယ်ကျွန်မအကန်ပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကမ္ဘလူခရိုင်မှာစေကူတမှုလက်လက်မမီတဲ့နေရာတွေမှာမွေဆိုးကက်ခံရသူများလာနေပါတယ်စစ်ကောင်စီနဲ့တိုက်ပွဲတွေထဝေပြည်သူကာကွယ်ရေးတပ်မတော်တပ်ရင်းတကနှုတ်ဦးချန်ဆောင်ခဲ့ပါတယ်ပကန်းက KAO KAA ရုံးကိုစစ်ကောင်စီကဝင်ရောက်စီးနင်းတက်ခိုက်တဲ့အတွက်လူသေဆုံးမှုရှိခဲ့ပါတယ်ထဝေခရိုင်မှာတော့ရင်ခွင်တိ ECCD မူကျူချောင်းပိုင်ရှင်စနီးမောင်နှံကိုစစ်ကောင်စီကဖမ်းဆီးသွားပါတယ်တတိယလာရီချိန်မှာတော့ကယားကရနီပြည်ဖားဆောင်မြို့နယ်မှာစစ်ကောင်စီကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုကြောင့်ကျောင်းထိုင်စီရာတော်တပားနဲ့အရတားတယောက်ထိခိုက်ဒဏ်ရာရခဲ့တယ်ဆိုတော့တည်င်းပေးပူးချက်ကိုကြားကြရမှာပါအခုတော့တည်င်းတွေကိုကျမနဲ့အတူစောပြီးကတင်ဆက်သွားမှာပါဆေယနာသိမ်းပြီးနောက်ပိုင်းစကိုင်းတိုင်းကမ့်ဘလူးခရိုင်ထဲမှာမွေဆိုးကိုက်ခံရသူအယောက်80တေဆုံးသူ6ယောက်ရှိခဲ့ပြီးလက်ရှိမှာမွေဆိတ်ဖြေးဆေးတွေလည်းလုံနေတယ်လို့ကျွန်းလာကမ့်ဘလူးတက်ကြွလှုပ်ရှားသူများအဖွဲ့တာဝန်ရှိသူတွေကပြောပါတယ်မွေကိုက်ခံရတဲ့စစ်ဘေးရှောင်ပြည်သူတွေထဲမှာအသက်၈နှစ်ကနေအသက်၆၁နှစ်အထိပါဝင်နေပြီးဇွန်လပထမနှစ်ပတ်အတွင်းမှာတရက်ကိုတရက်နှုန်းနဲ့ကိုက်ခံနေရတာဖြစ်ပါတယ်။လက်ရှိမှာမွေကိုက်ခံရတဲ့လူနာတွေအတွက်ကျွမ်းကျင်ဆရာဝန်နဲ့ဆေးဝါးအကူအညီတွေလည်းလိုအပ်နေတယ်လို့ပြောပါတယ်။ကိုထောင်ဖို့ချက်သင်းပင့်တာတိုက်နယ်စတဲ့ကျွော်တွေကဒေသခံတွေကိုမွေဆိုးကိုက်ခံရတာဖြစ်ပြီးကမ့်ဘလူးခရိုင်ထဲမှာအဲ့ဒီဒေသတွေဟာဆိုရင်မွေပွေးမွေဟောက်အပေါဆုံးဖြစ်တယ်လို့ဆိုပါတယ်။ကမ်ဘလူးခရိုင်မှာဇွန်လ18ရက်နေ့ကအသက်48နှစ်အရွယ်မျိုးသမီးတစ်ယောက်နဲ့28နှစ်အရွယ်မျိုးသားတစ်ယောက်ဇွန်လ19ရက်နေ့ကအသက်50အရွယ်မျိုးသားတစ်ယောက်ဇွန်လ20ရက်နေ့ကအသက်30အရွယ်မျိုးသမီးတစ်ယောက်တို့မွေဆိုးကိုက်ခံခဲ့ရပါတယ်2023ခုနှစ်အခုနှစ်ဇွန်လပထမနှစ်ပတ်အတွင်းမွေကိုက်ခံရသူ11ယောက်ရှိခဲ့ပြီးအဲ့ဒီထဲမှာအမျိုးသား6ယောက်နဲ့အမျိုးသမီး5ယောက်တို့ဖြစ်ကြပါတယ်အခုမွေကိုက်ခံရသူတွေဟာမေလအတွင်းကကျွန်းလာကမ့်ဘလူးခရိုင်ထဲမှာစစ်ကောင်စီတပ်နဲ့ပြူစောထီးတွေကျွော်ထဲကိုဝင်ရောက်ပြီးနေအိမ်တွေကိုမိရှုဖျက်ဆီးခဲ့တဲ့အတွက်ဘေးလို့ရတော်တဲ့ကိုထွက်ပြေးတိတ်ရှောင်နေသူတွေထဲကဒေသခံတွေဖြစ်တယ်လို့ကျွန်းလာကမ့်ဘလူးတက်ကြွလှုပ်ရှားသူများအဖွဲ့တာဝန်ရှိသူတွေကပြောပါတယ်စစ်ကောင်စီတပ်နဲ့ပြူစောထီးတပ်ဖွဲ့တွေကရွာထဲကိုဝင်ရောက်လာပြီးနေအိမ်ကိုမိရှုဖျက်ဆီးခဲ့တဲ့မေလအတွင်းတော်တဲ့ကိုထွက်ပြေးတိတ်ရှောင်နေရသူဒေသခံ9000ကျော်ရှိတယ်လို့ဆိုပါတယ်လက်ရှိမှာကျွန်းလာကမ့်ဘလူးဒေသကဒေသခံတွေဟာစစ်ကောင်စီတပ်ရဲ့ပစ်ခတ်ဖမ်းဆီးတာရိုက်နှက်နှိပ်စက်ခံရတာနေအိမ်တွေကိုမိရှို့ခံရတာလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခံရတာကြောင့်မိဘစစ်ဘေးဒုက္ခသည်တွေဖြစ်နေကြပြီးလက်ရှိမှာလည်းမမြင်ရတဲ့မွေဆိုးတွေရဲ့အန္တရာယ်နဲ့ပါရင်ဆိုင်နေကြရပါတယ်ထဝေမြို့နယ်ချင်းမှာဖြစ်ပွားခဲ့တဲ့ PDF ပူပေါင်းတပ်နဲ့စစ်ကောင်စီတပ်တို့အကြမ်းကတိုက်ပွဲအတွင်းထဝေခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်းတိကတပ်ဖွဲ့ဝင်၂ယောက်ကြာဆုံးခဲ့ပါတယ်ပြီးခဲ့တဲ့ဇွန်လ18ရက်နေ့နေ့လယ်တနာရီခန့်ကထဝေတိခီလမ်းပိုင်းရှိပင်မဲ့တောင်တဲအနီးမှာလူခွဲကြံခဲ့တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်၃ယောက်နဲ့စစ်ကောင်စီစစ်ကြောင်းတို့ထိတွေ့ပြီးခတ်မှုအတွင်းတပ်ဖွဲ့ဝင်၂ယောက်ကြာဆုံးခဲ့တာဖြစ်တယ်လို့ဇွန်လ20ရက်နေ့ညနေပိုင်းကထဝေခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်းတိကတည်င်းထုတ်ပြန်ချပါတယ်ဇွန်လ18ရက်နေ့18ရက်နေ့ကထဝေတိခိလမကြီးပေါ်မှာမြမစီပွားရေးဥပိုင်ကုမ္ပဏီကအရာရှိတွေလိုက်ပါလာတဲ့စစ်ကောင်စီရင်တောင်းကိုအကြိမ်ကြိမ်ချုံခိုတိုက်ခိုက်ခဲ့တယ်လို့ PDF ပူပေါင်းတပ်ဖွဲ့ကဆိုပါတယ်ပြခတ်မှုအတွင်းထဝေခရိုင်တပ်ရင်းတကရေးပေါ် PD နဲ့ရေးပေါ်ဝီစကီတို့ကြာဆုံးခဲ့ပြီးကျန်တူးမှာလက်နက်ကြီးကြီးစချိမှန်ခဲ့ပေမဲ့မစိုးရင်ရတဲ့ဒဏ်ရာနဲ့အသက်ဘေးကနေလွမြောက်လာခဲ့တယ်လို့PDF ပူပေါင်းတပ်ဖွဲ့ဝင်တယောက်ကပြောပါရယ်ပြခတ်မှုအတွင်းကြာဆုံးသွားတဲ့တပ်ဖွဲ့ဝင်နှစ်ယောက်ရဲ့တနတ်နှလက်လေးဆုံးရှုံးခဲ့ရပြီးရေးပေါ်နှစ်ယောက်ရဲ့အလောင်းကူတော့တိုက်ပွဲဖြစ်ပြီးနောက်ရက်ဇွန်လ18ရက်နေ့မှာအမိစာပြန်ကမိတ္တကျူပေးခဲ့တယ်လို့ထဝေခရိုင်တပ်ရင်းတပြန်ကြားရေးတာဝန်ရှိသူကပြောပါရယ်ကချင်ပြည်နယ်ထဲမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေက
သက်ဆိုင်ရာဌာနဆိုင်ရာယုံတွေကိုအပြန်အလှန်စီးနှင်းပြစ်ခတ်တိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့ကြပြီးထိခိုက်သေဆုံးမှုတွေလည်းရှိနေပါတယ်။ပြည်ခဲ့တဲ့အင်္ဂါနေ့ကကချင်ပြည်နယ်ဖားကန့်မြို့နယ်စိုင်းတောင်ရပ်ကွက်သုံးမှာရှိတဲ့ KOKI ရဲ့အုပ်ချုပ်ရေးမှူးရုံးစီးနှင်းပြစ်ခတ်ခံခဲ့ရပြီး၃ဦးသေဆုံးက၂ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီလိုစီးနှင်းတိုက်ခတ်ခဲ့ပြီးနောက် KOKI ရုံးကလည်းစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးလိုက်တယ်လို့ဒေသခံတွေကဆိုပါတယ်။ဒါအပြင်အနီးအနားမှာရှိတဲ့ဒေသခံပြည်သူတွေကိုလည်းစစ်ကောင်စီတပ်ကအပြင်ထွက်ခွင့်မပေးဘဲပိတ်ဆို့ထားတယ်လို့စိုင်းတောင်ဒေသခံတယောက်ကပြောပါရယ်ဇွန်လ22ရက်နေ့မနေ့ကလည်းစိုင်းတောင်ဖြစ်စဉ်အတွင်းဖမ်းဆီးခံရသူတွေရှိနေပြီးဒီနေ့အချိန်ထိသူတို့ရဲ့နောက်ဆုံးအခြေအနေကိုမသိရသေးဘူးလို့ဒေသခံတွေကပြောပါရယ်စစ်ကောင်စီတပ်က KOKI ရုံးကိုဝင်ရောက်စီးနှီးတိုက်ခိုက်ခဲ့တယ်လို့ဇွန်လ22ရက်နေ့မနေ့ကကချင်ပြည်နယ်တဲကညမထွက်ရအမိထုတ်ပြန်ထားတဲ့မွန်ကြီးမြို့နယ်ရဲစခန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလက်နက်ကြီးနဲ့တွားရောက်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်အဲ့ဒီပစ်ခတ်မှုအတွင်းထိခိုက်ဒဏ်ရာရရှိတာနဲ့ပြည်စည်းဆုံးရှုံးမှုအခြေအနေကိုတော့မသိရသေးဘူးလို့ဆိုပါရယ်ထဝီခရိုင်ရေဖြူမြို့နယ်ကမ်းပေါင်ဒေသမှာဖွင့်လှစ်ထားတဲ့ရင်ခွင်တီ ECCT မူကျူကျောင်းပိုင်ရှင်ဇနီးမောင်နှံ2ဦးဖမ်းဆီးခံနေရတယ်လို့တရခန်တွေကပြောပါရယ်တီရီမင်္ဂလာရက်ကွက်မှာနေထိုင်တဲ့ကိုအောင်စောဦးနဲ့မအောင်မာရိုလီမီယာကိုမောရဝတီရဲ့တပ်ကကား3စီးနဲ့ဇွန်လ19ရက်နေ့ညာ7နာရီအချိန်ကကနေအိမ်မှာလာရောက်ဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါရယ်စစ်တပ်ကနေအိမ်ကိုဝင်ရောက်ရှာဖွေဖမ်းဆီးပြီးစာရွက်စာတမ်းတွေနဲ့ဖုန်းလေးလုံးကိုလည်းတင်သွားရလို့မြင့်မြင့်တွေ့ရှိသူတချို့ကပြောပါရယ်ဖက်စီခံချရရတဲ့ဇနီးမောင်နှံ၂ယောက်ကိုအုံပင်ကွင်းကျေးရွာမှာရှိတဲ့မောရဝတီရဲ့တပ်စခန်းဌာနချုပ်မှာစစ်ဆဲနေပြီးဇွန်လ20ရက်နေ့ညနေပိုင်းအချိန်ပြန်လည်လွတ်မြောက်လာတာမရှိသေးဘူးလို့ဒေသခံတွေကပြောပါရယ်ကိုအောင်စောဦးနဲ့မအောင်မအောင်တို့လီမယာကိုစစ်ကောင်စီတပ်ကဘာဖြစ်လို့ဖမ်းဆီးသွားလဲဆိုတာကိုမသိရသေးပါဘူးကိုအောင်စောဦးဟာကြောက်တင်ကမောင်းတဲ့အလုတ်ကိုလုကိုက်နေပြီးဇနီးဖြစ်သူမအောင်မအောင်ကတော့အနာမတိမ့်မီကလေးကရင်ခွင်တီ ECCT မူကျူကျောင်းဖွင့်ပြီးတော့ကလေးငယ်တွေကိုပညာတင်ကြားပေးနေသူဖြစ်တယ်လို့တရခန်တွေကပြောပါရယ်ပြီးခဲ့တဲ့ဇွန်လ10ရက်နေ့ကလည်းကလင်အောင်မြို့ကကုံမဆိုင်ပိုင်ရှင်မချူချူဦးစုတို့ကို PDFD ကိုထောက်ပို့ပေးနေတယ်လို့ဆွဆွဲချက်နဲ့စစ်ကောင်စီတပ်ကဖမ်းဆီးခဲ့ပြီး9ရက်ကြာစစ်ဆေးခဲ့ပြီးနောက်ပြန်လုပေးခဲ့ပါတယ်ခုစပီးတည်ပြီးပို့ချက်တွေကိုနားဆင်ရမှာပါကရားဂရနီပီဖားဆောင်မြို့နယ်မှာစစ်ကောင်စီကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုကြောင့်ကျောင်းထိုင်ဆရာတော်တပါးနဲ့အရက်သားတယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသတွင်းတည်အရေးအမြစ်တွေကပြောပါရယ်ဒီအကြောင်းကိုစောပီးကတင်ဆက်ချပါရယ်ဖားဆောင်တောင်ကုန်းဘက်မှာတက်ဆွဲထားတဲ့စစ်ကောင်စီစစ်တပ်ကဇွန်လ22ရက်နေ့ညနေ4နာရီအချိန်လောက်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်တဲ့အတွက်ဖားဆောင်မြို့တောင်ပိုင်း135ရပ်ကွက်မှာရှိတဲ့တင်ကျောင်းကကျောင်းတိုင်ဆရာတော်နဲ့အဲ့ဒီကျောင်းမှာစစ်ဘေးရှောင်ခိုးလို့နေတဲ့အရက်သားတယောက်ထိမှန်ခဲ့တယ်လို့တင်ကျောင်းသားမှနေတဲ့သူတွေကပြောပါရယ်ဖားဆောင် PDF ပြန်ချရေးတာဝန်ရှိသူတယောက်ကလည်းမြေပြေချင်းတွေကိုအခုလို့ပြောပါရယ်အဲဖားဆောင်တလင်းလာထိတ်တက်မှသူတို့ဆွေပြေးမှအဲ့ရနေတက်ဖို့လုပ်နေကျွန်တော်တို့ကဒီဘက်အရှိတ်ကံကိုရောက်မလာဘူးကာနေရပါတော့ရောက်မလာဘူးဆိုအခုဒီလိုတော့အရှိတ်ကံတလင်းလာထိတ်မှာကျောင်းတိုင်ဆရာတော်ကလက်မောင်းမှထိခိုက်ဒဏ်ရာရရှိခဲ့ပြီးကျန်အရက်သားကတော့ပိုက်မှာထိမှန်တဲ့ဒဏ်ရာပြင်းထန်လွန်းတာကြောင့်အသက်အန္တရာယ်ဆိုးရင်နေရပါတယ်။ဖားဆောင်မြို့မှာဇွန်လ22ရက်နေ့မနေ့9ရက်နေ့အချိန်ခန့်ကလေးကကရီနီတော်လန်ရင်အင်အားစုတွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေပြင်းထန်နေပြီးမြို့ထဲကိုလက်နက်ကြီးတွေဆက်တိုက်ကျနေတယ်လို့မြို့နေပြည်သူတွေနဲ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကပြောပါတယ်။စစ်ရေးအခြေအနေကတော့ထပ်ပြီးဟိုပြင်းထန်မဲ့နေထားတော့ရှိနိုင်တယ်ပေါ့နော်။သူတို့ကလည်းပဲဒီဘက်ကိုရောက်ထိုးဖို့သူတို့တွေလည်းပဲပြင်ဆင်နေပါပေါ့။ကျွန်တော်တို့ကလည်းပဲတနိုင်ဆုံးဒီတန်လျင်ရှိဘက်ချောင်းကိုရောင်းတနိုင်ဆုံးကားအမှာပေါ့လက်ရှိဖားဆောင်တိုက်ပွဲမှာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာန MOD လက်အောက်ခံတပ်ရင်းတွေဖြစ်ကြတဲ့ဖားဆောင် PDF 1138ဘော်လခဲ PDF 1135လွိုက်ကော PDF 1133တို့အပြင်စစ်ကောင်စီနဲ့ငင်းချင်းရေးသဘောတူလက်မှတ်ရေးထိုးထားတဲ့ကရင်လူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦးကာလာလာတာ KNLPF ကလည်းတော်လည်းအင်အားစုတွေဘက်ကနေပါဝင်တိုက်ခိုက်နေပါဗျ
ဒီနေ့ရဲ့တင်းစီစဉ်ကိုဒီမှာပဲရနာမှာဖြစ်ပါရဲ့ရှင်။တိုင်းသားဒေသတွေချိတ်ကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့တင်းတွေကိုဒီဒီနေ့မီဒီယာကွန်ရက်ဝိုင်းတော်သားတွေကတင်းဆက်ပေးခဲ့တာဖြစ်ပါရယ်။ဒီဒီနေ့မီဒီယာကွန်ရက်တင်းချာနာရဲ့ပေါက်ကက်ဆွလုံးချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေကြပါစေရှင်။